မင်္ဂလာပါခင်ဗျာ M Square Programming နဲ့ကြိုဆိုပါရစေဒီဗီဒီယိုမှာတော့ကျွန်တော်အနေနဲ့ Visual Studio Code ဆိုတဲ့ code ရေးတဲ့ editor ကိုဒါမှမဟုတ်လို့ရှင် text editor ကို Windows computer မှာဘယ်လိုထည့်မလဲဆိုတာကိုပြအောင်မှာဖြစ်ပါတယ်ပထမဆုံးအနေနဲ့ Google Chrome ကိုဖွင့်လိုက်ပါဒါမှမဟုတ်လို့ရှင်ကိုသုံးတဲ့ Internet Explorer ဖြစ်เนาะဒါမှမဟုတ် Edge ဖြစ်ပေါ့အဲ့ဒီမှာ Google Chrome မှာ Visual Studio Code ဆိုမှာရှာလိုက်ပါဒီလိုရှင်ဒီထွက်လာတဲ့ result ကပထမဆုံးဟာကိုဒီ Visual Studio Code ဆိုတာကိုရွေးပါဒီ Visual Studio Code ဆိုတာဘယ်ကုမ္ပဏီကလုပ်ထားလဲဆိုလို့ရှင် Microsoft ဆိုတဲ့ကုမ္ပဏီနဲ့လုပ်ထားတာဖြစ်ပါတယ်သူကတော့ကုမ္ပဏီအကြီးကြီးပေါ့နော်ဆိုတဲ့ခါကျတော့သူက support အရန်ကောင်းတယ်ပေါ့နော်ဆိုတဲ့ခါကျတော့ Visual Studio Code ကိုနှိပ်ပါနှိပ်ပြီးလို့ရှင်ရင်သူရဲ့ဒီစာမျက်နှာတွေ့ရမှာဖြစ်ပါတယ်ပြီးလို့ရှင် download Windows ဆိုတဲ့ဟာကိုနှိပ်လိုက်ပါပြီးလို့ရှင်တကယ်လို့ Google Chrome သုံးတယ်ဆိုလို့ရှင်ဟိုးအောက်မှာဒီ download လုပ်နေတာတွေ့ရမှာဖြစ်ပါတယ်ခဏလောက်ဆောင်လိုက်ရအောင်ပါသူပြီးအောင်တွေ့တဲ့အတိုင်းမှာ Visual Studio Code မှာသူဒါမျိုး code တွေကိုဘယ်လိုပြောမလဲ automatic ဖြည့်ပေးတယ်ပေါ့နော်အဲ့ဒါကိုဥပမာကျွန်တော်တို့ဒီမှာကြည့်လိုက်မယ်ဆိုလို့ရှိရင် intelligent code completion ဆိုတာမျိုးကိုရေးလိုက်တာနဲ့ဘာနောက်ထပ်ဘာကိုလိုချင်လဲဆိုတော့သူပြပေးတယ်ပေါ့နော်အဲ့ဒါကိုရွေးလိုက်အောင်ပါပဲကဲခုစ download လုပ်တော့ပြီးသွားပါပြီအဲ့ဒါကို click လုပ်ပါ click လုပ်ပြီးလို့ရှိရင်သူ install လုပ်ဖို့အတွက်ဒါပေါ်လာပါလိမ့်မယ်အဲ့ဒါပြီးလို့ရှိရင် accept the agreement ဆိုတာကိုနှိပ်ပါပြီးရင် next ဆိုတာကိုနှိပ်ပါပြီးရင် next ဆိုတာနှိပ်ပါ next နှိပ်ပါပြီးလို့ရှိရင်ဒီမှာ desktop ပေါ်မှာဒါ install လုပ်ပြီးရင်သူ့ရဲ့ icon ကိုလိုချင်တယ်ဆိုရင် create desktop icon ဆိုတဲ့နေရာမှာအမှန်ချစ်လိုက်ပါပြီးရင် next ကိုနှိပ်ပါပြီးရင် install ဆိုတာနှိပ်လိုက်ပါဒါဆိုလို့ရှိရင်တော့ကျွန်တော်တို့ Visual Studio Code ကို install လုပ်ပြီးသွားပါပြီတကယ်လို့ဒီမှာအမှန်ချစ်ထားတယ်ဆိုလို့ရှိရင်ဒါ finish လုပ်လိုက်လို့ရှိရင် Visual Studio Code ကသူက open ဖြစ်လာမှာဖြစ်ပါတယ်ဒါဆိုလို့ရှိရင် Visual Studio Code ပေါ့နော်ကဲဒါကိုကျွန်တော်ပထမဆုံးဘာမှမလုပ်ခင်မှာ desktop မှာကျွန်တော် folder တစ်ခုဆောက်လိုက်ပါမယ်အဲ့ဒီ folder ကိုကျွန်တော် M Square Programming လုပ်ပြလိုက်ပါမယ် M Square Programmingပြီးလို့ရှိရင် Visual Studio Code ကိုပြန်သွားပါပြီးလို့ရှိရင်သူရဲ့ file ဆိုတာအောက်မှာ add folder to workspace ဆိုတာကိုနှိပ်ပါပြီးလို့ရှိရင် desktop ကိုပြန်သွားပါပြီးလို့ရှိရင် M Square Programming ကိုရွေးလိုက်ပြီးတော့မှ add ဆိုတာကိုနှိပ်ပါအဲ့ဒါဆိုလို့ရှိရင်ဒီဘယ်ဘက်မှာဒီ M Square Programming folder ပေါ်လာတော့တွေ့ရမှာဖြစ်ပါတယ်သူရဲ့အောက်မှာ file in တကယ်လို့ HTML file တစ်ခုလုပ်ချင်တယ်ဆိုလို့ရှိရင် file ကိုနှိပ်ပါပြီးလို့ရှိရင် new file ဆိုတာနှိပ်ပါပြီးရင် file အသစ်ပေါ်လာပါလိမ့်မယ်ဒါကို save ဖို့အတွက် control S ကိုနှိပ်ပါ control S နှိပ်ပြီးလို့ရှိရင်ဒီ desktop အောက်က M Square Programming ဆိုတဲ့ folder အထက်မှာကျွန်တော်တို့အဲ့ဒါကိုဒီမှာ plain text ရွေးမယ်စားဒီမှာကျွန်တော်တို့ဘာရွေးရမလဲဆိုရင်ကျွန်တော်က HTML file လုပ်မယ်အတွက်ကျွန်တော် HTML ဆိုတော့ရွေးရပါမယ်ပြီးရင်သူ့နာမည်ပေးပါမယ်သူ့နာမည်ကိုကျွန်တော်တို့ index.html လို့နာမည်ပေးလိုက်ပါမယ်ကြည့်ဒါဆိုရင် save ကိုနှိပ်လိုက်ပါဒါဆိုရင်ဒီမှာ index.html ဆိုပေါ်လာမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီမှာ HTML ကိုစရေးလို့ရပြီဖြစ်ပါတယ်ဥပမာကျွန်တော်အနေနဲ့ angle bracket နဲ့ doctor မှာကြီးဒီမှာတခါလဲသူပေါ်လာတာကိုရွေးလိုက်ရရပါတယ်တခါလဲသူကဖြည့်ပေးတယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ချန်ပီယံနေနဲ့ HTML ကိုဖွင့်လိုက်ပါမယ်ပြီးလို့ရှိရင်သူဒီလိုမျိုး angle bracket နဲ့ပိတ်လိုက်ပြီဆိုရင်သူဒါမျိုး HTML ကိုပိတ်ပြရအောင်နော်ပြီးလို့ရှိရင် head tag ပေါ့နော်ပြီးလို့ရှိရင်ဘာကြံသေးလဲဆိုလို့ရှိရင်ကျွန်တော်မှာ body tag ကြံပါမယ်ကဲ body ဒါမျိုးပေါ့နော်အခုဆိုရင်ကျွန်တော်တို့ဒါကို body tag မှာ p tag တစ်ခုရေးမယ်ဆိုလို့ရှိရင်ဥမာ hello မြန်မာပေါ့နော်ပြီးလို့ရှိရင် file ကိုတွားပြီး save လိုက်ရတယ်ဒါမှမဟုတ် control S ကိုနှိပ်ပြီးတော့ save လိုက်ရပါတယ်ကဲဒါဆိုရင်ဒီ file ကိုကျွန်တော်တို့ရဲ့ browser မှာဖွင့်ကြည့်အောင်ပါဒီ file ကဘယ်မှာရှိလဲဆိုရင်ခုနကကျွန်တော်တို့လုပ်ထားတဲ့ desktop ရဲ့အောက်မှာ M Square Programming ဆိုတဲ့အောက်မှာဒီ file ရှိပါတယ်တကယ်လို့ကျွန်တော်ဒီ file ဖွင့်လိုက်မယ်ဆိုရင်သူက internet explorer လား Edge လားမသိအဲ့မှာဖွင့်လာပါလိမ့်မယ်ဒါပေမဲ့ကျွန်တော်က Google Chrome မှာဖွင့်ချင်တဲ့အတွက်ကြောင့်မလို့သူ့ကိုဖွင့်မဲ့ program ကိုပြောင်းချင်တယ်ဆိုရင်သူ့ right click နှိပ်ပါပြီးရင် property ဆိုတော့တွားပါပြီးလို့ရှိရင်ဒီမှာ open with ဆိုတဲ့နေရာမှာ change ဆိုတဲ့ဟာကိုနှိပ်ပါပြီးလို့ရှိရင် Google Chrome ကိုရွေးလိုက်ပါပြီးလို့ရှိရင် apply ကိုလုပ်လိုက်ပါပြီးလို့ရှိရင် okay လုပ်လိုက်ပါပြီးလို့ရှိရင် double click နှိပ်လိုက်ပြီဆိုလို့ရှိရင်ဒီမှာ edit file ကဒီလိုပွင့်လာမှာဖြစ်ပါတယ်အခုဒီမှာကျွန်တော် hello မြန်မာဆိုတော့တွေ့ရမှာဖြစ်ပါတယ်ကဲကျွန်တော်တို့က hello မြန်မာမလို့ချင်ဘူးကျွန်တော်တို့ကဥပမာ hello world လို့ဒီမှာရေးလိုက်ပါမယ်ပြီးလို့ရှိရင် control S နဲ့ save လိုက်ပါမယ်ပြီးလို့ရှိရင်ဒီ browser ကိုပြန်သွားပါပြီးလို့ရှိရင်ဒီ file ကို refresh လုပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ hello world ဆိုတော့တွေ့ရမှာဖြစ်ပါတယ်ဒီလိုနဲ့
ဒီ Visual Studio Code ကိုအသုံးပြုပြီးတော့မှကျွန်တော်တို့ HTML ရေးလို့ရပါတယ်ဒါကတော့ Visual Studio Code ကို Windows ပေါ်မှာဘယ်လိုတင်ရမလဲဘယ်လို install လုပ်ရမလဲဆိုတာကိုကျွန်တော်အနေနဲ့ပြသွားခြင်းဖြစ်ပါတယ်နောက်အနေနဲ့ Mac သုံးတဲ့လူတွေအနေနဲ့ Mac မှာဘယ်လိုသုံးရမလဲဘယ်လိုထည့်ရမလဲဆိုတာကိုကျွန်တော်ပြပြသွားပါမယ်ဒါဆိုရင် Visual Studio Code ကို Mac မှာဘယ်လိုထည့်မလဲကြည့်အောင်ပါ Mac မှာလည်းဒီလိုပဲ Google မှာ Visual Studio Code ဆိုတာကို Studio Code ဆိုတာကိုရှာလိုက်ပါပြီးလို့ရှိရင်ဒါထွက်လာတဲ့ပထမဆုံး result ကိုနှိပ်ပါပြီးလို့ရှိရင်ဒီမှာ download for Mac ဆိုတဲ့နေရာမှာနှိပ်ပါအဲ့ဒါဆိုရင်ကျွန်တော်တို့ Mac အတွက်download လုပ်ပေးမှာဖြစ်ပါတယ်ခဏစောင့်လိုက်ရအောင်ပါဒါdownload လုပ်နေပါတယ်အောက်မှာကဲ download ပြီးသွားပါပြီ download ပြီးလို့ရှိရင်အဲ့ဒီ zip file ကိုနှိပ်လိုက်ပါ zip file ကိုနှိပ်ပြီးလို့ရှိရင်ဒါပေါ်လာပါလိမ့်မယ် unzip လုပ်ပေးတာပါနော်ပြီးလို့ရှိရင်ဒီမှာကျွန်တော်တို့ Visual Studio Code ကိုတွေ့ရမှာဖြစ်ပါတယ်ကဲဒါကိုကျွန်တော်တို့ရဲ့ဒီဘယ်ဘက်မှာရှိတဲ့ application ဆိုတဲ့နေရာမှာကျွန်တော်တို့ဆွဲထည့်ရပါမယ်ဒါမျိုးဆွဲပြီးမှဒါမျိုး application ပြလာပြီးဆိုရင်ဒါကိုလွတ်လိုက်ပါလွတ်လိုက်လို့ရှင်ဒါပေါ်လာမှာဖြစ်ပါတယ်ဘာဖြစ်လို့ဆိုတော့ကျွန်တော်က Visual Studio Code ကိုထည့်ထားပြီးလို့ဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်ထပ်ပြီးတော့မထည့်တော့ပါဘူးတကယ်လို့မထည့်ရသေးတဲ့လူဆိုလို့ရှင်ဒါပေါ်လာမှာမဟုတ်ပါဘူးပြီးလို့ရှင်ဒါဆိုရင်ကျွန်တော်က stop ဆိုတာနှိပ်လိုက်ပါမယ်အဲ့ဒါဆိုရင်ကျွန်တော်တို့ Visual Studio Code ကိုထည့်ပြီးသွားပါပြီထည့်ပြီးသွားလို့ရှင်သူ့ဖွင့်မယ်ဆိုလို့ရှင်ဒီညာဘက်ထိပ်က Spotlight Search ဆိုတဲ့နေရာမှာနှိပ်ပြီးတော့မှသူ့ကို Visual Studio Code ဆိုမှရေးလိုက်ပါပြီးလို့ရှင်ဒါကို open လုပ်လိုက်ပါ open လုပ်လိုက်လို့ရှင်တကယ်လို့ဒါဖွင့်နေတကယ်လို့များဒါပေါ်လာတယ်ဆိုလို့ရှိရင် okay ကိုပဲနှိပ်ပါ okay နှိပ်ပြီးလို့ရှိရင် system preference ကိုတွားပါ system preference ကိုတွားပြီးလို့ရှိရင်ဒီမှာ security နဲ့ privacy ဆိုတာရှိပါတယ် security နဲ့ privacy နဲ့မှာနှိပ်ပါပြီးလို့ရှိရင်ဒီအောက်မှာ open anyway ဆိုတဲ့ဟာရှိပါတယ်အဲ့ဒီ clock ကိုနှိပ်လိုက်ပါဒီ clock ကိုနှိပ်လိုက်လို့ရှင် Visual Studio ကဒါပြန်ပေါ်လာမှာဖြစ်ပါတယ်ဒါပေါ်လာလို့ရှင် open ဆိုတာပဲဆက်နှိပ်လိုက်ပါ Visual Studio Code ကိုဖွင့်လိုက်ပြီဆိုရင်ဒါတွေ့ရမှာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ခုနက window မှာလောက်သွားတယ်လို့ပဲကျွန်တော်ဒီ desktop မှာ folder တစ်ခုကိုတည်ဆောက်လိုက်ပါမယ်အဲ့ဒါကိုကျွန်တော် m square programming လို့ခေါ်လိုက်ပါမယ်ပြီးလို့ရှိရင်အဲ့ဒီ folder ကိုကျွန်တော်ဒီ Microsoft Visual Studio Code မှာထည့်မယ်ဆိုလို့ရှိရင် file ကိုတွားပြီးတော့မှ add folder to workspace ဆိုတဲ့နေရာမှာနှိပ်ပါပြီးလို့ရှိရင် desktop ကိုတွားပါပြီးလို့ရှိရင်ကျွန်တော်တို့ခုနကလောက်ထားတဲ့ folder ကိုရှာပါ m square programming ကိုနော်အဲ့ဒါကို add လုပ်လိုက်ပါဒါဆိုရင်ကျွန်တော်တို့ဒီဘက်မှာ m square programming folder ပေါ်လာတော့တွေ့ရမှာဖြစ်ပါတယ်အဲ့ထဲမှာ file တစ် file ထည့်ချင်တယ်ဆိုလို့ရှိရင်အဲ့ဒီပေါ်မှာ right click နှိပ်ပြီးတော့မှ new file ဆိုတာကိုလည်းရွေးလို့ရပါတယ်ဒါမှမဟုတ် file new ဆိုတာ new file ဆိုတာရွေးလို့ရပါတယ်ကဲဒါဆိုရင်ကျွန်တော်ဒီမှာ right click နှိပ်ပြီး file new file ဆိုတာရွေးလိုက်ပါမယ်ပြီးလို့ရှိရင်အဲ့ဒီ file နာမည်ကို index.html လို့ပေးလိုက်ပါမယ်ကဲဒါဆိုရင်ကျွန်တော်တို့ html ကိုဒီမှာစရေးလို့ရပါပြီဥပမာအနေနဲ့ကျွန်တော်ဒါကို doc type ကိုကြီးညာလိုက်မယ်ခုနက window ကလိုပဲပေါ့နော်ဒီမှာလည်း head tag ပြီးလို့ရှိရင်ကျွန်တော်တို့ body ပြီးလို့ရှိရင် body ထဲမှာကျွန်တော်တို့ hello မြန်မာလို့ရေးလိုက်မယ်ဆိုလို့ရှိရင် ps2 ကို save လိုက်မယ်ဆိုလို့ရှိရင်ပြီးရင် desktop ကိုပြန်တွားပါအဲ့ဒီ m square programming ကိုပေးထားတဲ့ folder ထဲကိုတွားပါပြီးလို့ရှိရင်ဒီ index.html ဆိုတာကို right click နှိပ်ပြီး open with ဆိုတာကိုရွေးပါပြီးရှင် Google Chrome ဆိုတာဖွင့်လိုက်လို့ရှင် hello မြန်မာဆိုတာတွေ့ရမှာဖြစ်ပါတယ်တကယ်လို့မှကျွန်တော်တို့ဒါကို hello world ပြောင်းမယ်ဆိုလို့ရှိရင်ပြီးလို့ရှင်အဲ့ဒီ Google Chrome ကိုပြန်တော့ပါပြီး refresh လုပ်လိုက်ပါ hello world ဆိုတာပြောင်းသွားမှာဖြစ်ပါတယ်ဒါကတော့ကျွန်တော်အနေနဲ့ဒီ Visual Studio Code ဆိုတဲ့ text editor ဒါမှမဟုတ် code editor ကို Windows နဲ့ Mac မှာဘယ်လို install လုပ်ရမလဲဆိုတော့ပြသွားတာဖြစ်ပါတယ်အခုကျွန်တော်တို့နောက်က tutorial မှာတော့ဒီ website မှာကျွန်တော် repair ဆိုတဲ့ website မှာရေးတာမဟုတ်ဘဲねဒီ Visual Studio Code ဆိုတဲ့ code editor မှာကျွန်တော်တို့စပြီးတော့ရေးသွားမှာဖြစ်ပါတယ်အခုလို့ M square programming ကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးများတင်ပါတယ်